ညဆောင်စီမံကိန်းအပေါ်ဝယ်လျှစ်တအားထုတ်လို့ရစီမံကိန်းကြီးတွေအကြောင်းမျိုးမျိုးကြောင့်ရပ်တန့်လိုက်ရတဲ့အတွက်ဘီတွင်းမှာလျှစ်တအားလိုအပ်ချက်တွေရှိရတာလို့စစ်ကောင်စီဥက္ကဋ္ဌဝချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ် အရိပြောဆိုချက်တွေကိုဩဂုတ်လ10ရက်နေ့ကပြုလုပ်တဲ့စက္ကွန်စီဥက္ကဋ္ဌဘ ෝජ ုံမူချင်းမေးအောင်ラインနဲ့ဝန်ကြီးအဖွဲ့တွေရဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တဲ့အကြောင်းစက္ကွန်စီပိုင်းသတင်းစာတွေနဲ့ရုပ်မြင်သံကြားတွေမှာရည်တောက်ဖော်ပြထုတ်လွှင့်ထားပါရဲ့။ စကောင်းစီဥက္ကဋ္ဌကလွန်ခဲ့တဲ့6နာရီခန့်ကအကောင့်တွေပေါ်ဆောင်းရွက်ခဲ့တဲ့ list တတ်အာထုတ်လို့ရစီမံကိန်းကြီးတွေဟာအကြောင်းမျိုးမျိုးကြောင့်ရပ်တန့်ခဲ့ရာကြောင့်အဲ့ဒီ list တတ်အာစီမံကိန်းတွေကိုအကောင့်တွေပေါ်ဆောင်းရွက်နိုင်ခဲ့မဲဆိုရင်အခုချိန်မှာမိမိတို့ရဲ့နိုင်ငံရဲ့ list တတ်အာလိုအပ်ချက်ကိုမရစွာဖြစ်စီပေးနိုင်မှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။